any Madiavens in Arabi Zagaro, the Titisha Dolorago, the Nama Sitaha, not the Nama Soyaha, the Lumio Don Tajamune Nibido, Dudoko and the ICJ Royani. So the KSS and Nibido, Dudo Tulan Kedesia Zamu, the Televedi, the Gagani Bido, Dudogo da, or a year you go to or lonely. โอ้ดิโลชินเนမျိုးมาดิเสียยะซ้อมมูမျိုးสุจุลวันทาเรดิอโซยาเนดิสิตตะกันนี่ปิ๊ดโอ้จนเราก็จําแพ้ภวยซีซีปัญญาดาก็ดาโอ้บดุมาดิโอ้เล็กขันแม้โอ้อเนทาမျိုးတော့မရှိဘူးနောက်တစ်ခုရှိတာကကျွန်တော်တို့ရခိုင်ပြည်သူတွေအားလုံးကလည်းပဲโอ้မြန်မာစစ်တပ်ကိုโอ้အကြံဖက်โอ้အဖွဲ့စည်းစစ်တာအားလုံးဒီရခိုင်ပြည်သူတရားလုံးကနေပြီးတော့တတ်မှတ်ထားတာဖြစ်တယ် နောက်တစ်ခုကဒီမြန်မာစစ်တပ်ဟာမြန်မာနိုင်ငံမှာလည်းပဲဟိုသူတို့ကိုဒါရာဇဝတ်ပေါင်တွေလို့ပဲအားလုံးသူကနေပြီးတော့ဒါမြင်နေကြတယ်ဆိုတော့ဒီလိုမျိုးအစိုးရနဲ့စစ်တပ်ကဟိုကျွန်တော်တို့အပေါ်မှာဟိုအကြမ်းဖက်အဖွဲ့စီလို့ဆက်ဆွဲတာမျိုးကတော့ဒါကျွန်တော်တို့ကတော့ဒီဟိုတိုက်ပြီးတော့ဟိုချေသွင်းစဉ်းစားကြရတော့မရှိဘူးလို့ကျွန်တော်ကအဲ့လိုပဲဟိုပြောရှင်တယ်နောက်တစ်ချက်ကဒီမြန်မ
ညမအစိုးရဘက်ကဒါဒီလိုမျိုးကျွန်တော်တို့ဒီလက်တွေ့နေဆိုင်လို့မရတဲ့အဆင်မျိုးကိုဖန်တီးလာမယ်ဆိုလို့ရှိရင်ဒါဟာပြည်ထောင်စုပြုတ်ပွဲရှင်ရဲ့ဟိုအစားဖြစ်သွားမှာပေါ့နော်ဟိုချိုးလိုတာကတော့သူတို့ဘက်ကပြည်ထောင်မဆုရှင်တော့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဘက်ကလည်းဆုနေကြအကြောင်းတော့မရှိတော့ဘူးဒါကြောင့်မို့လို့ဟိုဒီအခုသူတို့ဒီကေမွန်တက်ထားတဲ့ပြည်ထောင်စုကဟိုမခစ်သေးတဲ